ဒီလေဒူးလေးတုတ်ပြီးတော့ထိုင်လို့ရတယ်ထိုင်နေပါတယ်ကိုကြိုက်တဲ့ပုံစံနဲ့ထိုင်လို့ရတယ်ထိုင်တဲ့ခါမှာတော့ခန္ဓာကိုယ်စိတ်ပိုင်းတစ်ခုနဲ့တစ်ခုထိမနေရောထပ်မနေရောဖိမထားမရောခက်ချဲချဲခက်ခွာခွာခက်ဖွာဖွာလေးထိုင်ထားဖို့လိုပါတယ်ထိုင်ထားတဲ့ပုံစံကိုကြိုက်တဲ့ပုံစံဖြစ်ပြီးဆိုရင်တော့ကိုယ်စိတ်ကိုကိုထိမ့်ဖို့လိုတယ်အကျေသေးဘူးဆိုရင်ပြန်လည်ပြီးတော့ပြောင်းလဲပြီးတော့ပြုပြင်ပြီးတော့ထိုင်နေပါလေထိုင်ပြီးရင်စိတ်ညောင်လို့ရမယ်တမာရီရအောင်လို့ရမယ်တမာရီဘိခဝေဘာဝေထာတဲ့တမာရီဖြစ်အောင်လို့စိတ်ညောင်လို့ဆိုတော့မိမိရဲ့စိတ်ဆိုတာတရားအာယုန်နဲ့တခါမှမတွေ့ဘူးမကြုံမှုဘူးတဲ့အရင်ဘဝတွေကပေါ့ဘဝတွေများလာပြီဒီစိတ်ဟာအစင်အာယုံအတန်အာယုံအနာအာယုံရစာအာယုံတွေးထိအာယုံအတွေ့အာယုံငါးပါးယုံကာမဂုဏ်ဆိုတဲ့အာယုံတွေထဲမှာပဲကျင်လေကျစ်စားသွားလာနေကြစိတ်ကလေးဖြစ်ပါလေဒီအာယုံဒီဘုံမှာပဲသူကျက်စားတယ်အဲ့ဒါနဲ့ရင်းနှီးတယ်သူနဲ့ပြောတယ်နေရတာပြောရွှင်နေတရားအာယုံကမ္မထအာယုံတွေကတော့တခါမှမနည်းစားဖူးတဲ့အတွက်ကြောင့်ကမ္မထအာယုံပေါ်မှာတင်လိုက်တဲ့အခါစိတ်လေးကမပြောမရှင်းဖြစ်နေတတ်တယ်ခက်စိမ့်သိမ့်ဖြစ်တော့မပြောဘူးပြန်ပြန်ထွက်တတ်တယ်ရည်ထဲမှာပြောနေကြတော့လာနေကြငါးလေးတကောင်ရည်ထဲမှာတော့အမီးလေးရှိအကူကဖြစ်လုံငါးနဲ့နေနေကြတယ်ပြောနေတယ်ငါးလေးတကောင်ကိုယ်ပေါ်မှာတင်လိုက်မယ်ဆိုရင်တစ်ဖြတ်ဖြတ်နဲ့ဆက်ဆက်ခါတုံခါနေလို့ပဲအရင်မနေလို့ပဲစိတ်ကလည်းအဲ့တိုင်းပါပဲစိတ်ဆိုတာငါးနဲ့တူတယ်ငါးပဲကောင်ကရည်နဲ့တူတယ်တရားကတော့ကိုယ်ပေါ်နဲ့တူတယ်အဲ့လိုမဖြစ်ရလေအောင်မိမိဒီတန်တာထဲမှာရှင်နေခဲ့တဲ့ဘဝတွေမြောင်မြောင်လာပြီသူတော်ကောင်းလို့ကိုမလုပ်ဖို့တဲ့အတွက်ကြောင့်တန်တာထဲမှာအူနာတီနဲ့ရှင်နေခဲ့ရတာဒီကတော့ကံထူးတဲ့အတွက်ကြောင့်ဘုရားဘာသာဖြစ်တယ်လူဘဝရတယ်တန်တာနဲ့တွေ့ကြုံတယ်ဝိပဿနာဟောတဲ့ဆရာသမားတွေလာပြီးတော့ဆုံတဲ့အခိုက်ရရှိတဲ့ခွင့်ရေးကိုလက်ထက်မှာပြန်ပြန်ပြီးဆုပ်ကင်ထားပြီးတော့ခုတရားထိုင်နေနေမှာတော့လောကီအာယုန်တွေလောကအာယုန်တွေကိုမေ့ထားလိုက်ပါလောကအာယုန်တွေကိုမေ့ဖြောထားလိုက်ဆွေမျိုးသားသမီးစီဝါရေးလုပ်ငန်းအာယုန်တွေကိုမေ့ထားပြီးတော့တရားအာယုန်တွေမှာစိတ်ကိုနှစ်ပြီးတော့ထားလိုက်မယ်ဆိုရင်အစဉ်ပြေသွားမှာဖြစ်ပါတယ်တရားတစ်ခုတည်းကိုပဲစောင့်ချပြီးစိတ်ကိုနှစ်ထားလိုက်မယ်ဆိုရင်တမာရီရလာမှာဖြစ်ပါတယ်တရားတည်းရစိတ်ကလွတ်တယ်မယ်ဆိုရင်မိဘဆွေမျိုးအလိုကိစ္စအုံနဲ့ကိုသွားပြီးတော့ပြန်ပြန်လေတက်ကြက်တက်တယ်။အဲရောက်တမာရိယရှင်လောကကြီးနဲ့ဆက်သက်ပြတ်တာပြီးတော့ဓမ္မတစ်ခုတည်းကိုပဲကြိုးစားမယ်။ဒီတို့ဒေသပေါ့မြောက်မယ်ဆိုရင်မိမိဟာဥနာတေကလွတ်တဲ့နိဗ္ဗာန်ရမှာပဲ။ဒီလူကိုပြပြအောင်လုပ်မယ်ဒါသူတော်ကောင်းအလုပ်မြင့်မြတ်တဲ့အလုပ်ချမ်းသာအစ်စ်ကိုရမယ်အလုံးလို့စိတ်ကိုဆုံးမတဲ့ချထားပြီးတော့မိမိတို့တမာရီထူတော်မှာအာနာပါနသတိကမ္မထံဆိုရင်တော့ဒါထူပြောစရာမလိုပါဘူးအာနာပါနသတိအာနာရဲ့ပါနာရဲ့သတိရဲ့တို့ပါဠိသုံးဘက်ရှိပါတယ်အာနာဆိုတာကတုတ်တန်နဲ့ဝိရိနဲ့ပြောမယ်ဆိုရင်အာနာပါနဆိုတာဝင်လေထွက်လေပြောတာပဲတတိယတတိထားပါတဲ့ဝင်လေကိုတတိထားပြီးတော့နေပါတဲ့ထွက်လေကိုတတိထားပြီးတော့နေပါတဲ့လေလေးတွေဝင်နေဝင်နေဝင်နေတတိထားနေပထမဝင်လေလေးတတိထားဒုတိယဝင်လေတတိတတိယဝင်လေတတိထားတတိထားရင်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 နဲ့ဝင်လေဆိုတာရုပ်ကိုတတိထားတော့ရုပ်ပေါ်မှာတတိရောက်နေတော့လောဘမလာနိုင်ဘူးဒေါသမလာနိုင်ဘူးမောဟမလာနိုင်ဘူး
သူတို့လာရင်လည်းယောဂီတို့စိတ်တွေရောက်ရခတ်တမှာပဲသူတို့မလားလေးလေးစိတ်ကငြိမ်းလေးလေးပါပဲဝိနည်းဝိနည်းဝိနည်းတတိထားပေးရမယ်ဝိရိယစိုက်ပြီးတဲ့ခါကျတော့ယုံနဲ့တတိနဲ့ဝိရိယနဲ့အပေါင်းအသင်းဖြစ်နေတယ်နီးစပ်နေတယ်သဘောတော်မှာတွေကတတိဝိရိယကိုတော့ကြောက်တယ်အဝိရိယနေပြီးတော့နေရတယ်ယုံနှံ့ကိုသူမကတ်နိုင်ဘူးတဲ့အဲဒီလောဘဒေါသမောဟတွေကနိုင်ရောက်လာပြီဆိုရင်ရုပ်တည်ညင်ညွတ်သွားအောင်ပူလောင်သွားအောင်ရှုပ်ရှက်ခတ်သွားအောင်လုံးတတ်တဲ့သဘာဝရှိတယ်။တတိဝိရိယဆိုတာစိတ်တည်တန်ရှင်းသွားအောင်ကြည်တင်သွားအောင်ဖြောင့်မတ်သွားအောင်ညည်းအေးသွားအောင်လုံးတတ်တဲ့တတ္တိရှိတယ်။ဒါကြောင့်လေးတွေဝင်နေဝင်နေထွက်တဲ့ထွက်တဲ့တတိထားတဲ့အလုပ်ကိုမှန်မှန်လုပ်နေပါဝိရိယစရကမမလုံနေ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 ရင်းနဲ့စိတ်ကိုတတိနဲ့ထိရင်ထိရင်နဲ့ပေါ့ဝင်ရင်ထွက်နေဆိုတာစိတ်ကြောင့်ဖြစ်တာကိုစိတ်ကဝင်ရင်ဝင်ရတယ်စိတ်ကထွက်စီရင်ထွက်ရတယ်ရုပ်ထိရင်စိတ်ပါထိမိသားဖြစ်သွားပြီးတော့ငြိမ်ကြသွားလိမ့်မယ်အဲ့လိုတမာရီရမယ်တမာရီရတယ်ဆိုတာတကယ်တော့ကြာတော့ရုပ်နဲ့စိတ်နဲ့တတိနဲ့အပေါင်းအသင်းမိသွားလို့ဝိရိယနဲ့ပေါင်းသင်းဖြစ်သွားလို့ဉာဏ်နဲ့ပေါင်းပြီးတော့ငြိမ်သွားတာပဲလောဘနဲ့ဓာတ်ပေါင်းနေတော့မှမောဟနဲ့ပေါင်းရင်အမြဲတမ်းတုန်လှုပ်ချုပ်ချပြီးတော့ရောက်ရခတ်နေမှာပဲတတိမထားမိတဲ့အချိန်ဝိရိယမဆိုင်မိတဲ့အချိန်ဉာဏ်နဲ့မသိတဲ့အချိန်မှာလောဘတွေဝင်လာတတ်တဲ့ဒေါသဓာတ်တွေဝင်လာတတ်တယ်မောဟဝင်လာတတ်တယ်သူတို့ဝင်လာရင်စိတ်မငြိမ်တော့ဘူးဒါကြောင့်အေးစေးစေးပဲအထုတလေလှုပ်ပြီးတော့လှုပ်เสียမလို့ဘူးအေးစေးစေးနေပါစိတ်ကိုအေးစေးစေးထားအင်းနဲ့မြအေးအောင်ထားတုံညထီအောင်ရှော့ချလိုက်ပါစိတ်ကိုတင်းထားနေအံ့ကျိမထားနေပေါ့စိတ်အေးစားပြီးတော့ထားပြီးတော့လေလေးဝင်ဝင်တဲ့အခါတတိထားပေးလိုက်ဝိရိယစိုက်တော့သိတယ်ထွက်တဲ့အခါတတိထားတဲ့ဝိရိယစိုက်တယ်သိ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 တယ်နဲ့တဖြည်းတဖြည်းတဖြည်းစိတ်ရငြိမ်းချမ်းငြိမ်းချမ်းငြိမ်းချမ်းအေးမြအေးမြပြီးတော့ငြိမ်းလာလိမ့်မယ်ငြိမ်းလာတဲ့အခါကပြန်ပြီးတော့ထွက်ပြန်ရောထွက်တတ်တဲ့သဘောကရှိတယ်ရေတို့လက်လျှော့ခြင်းတဲ့သဘောရှိတယ်လက်မလျှော့နဲ့ဆက်ပြီးတော့တတိထားမြဲထားဝိရဆိုင်မြဲဆိုင်ဉာဏ်နဲ့တည်မြဲတည်နေရနေမယ်ဆိုရင်တတိဝိရဉာဏ်ဥသိသွားပြီပမနဲ့ဥချုပ်သွားနိုင်မယ်ဆိုရင်တော့စိတ်ကငြိမ်းချပြီးတော့တမာရီတွေရပြီးတော့အဲ့ဒီလေလေးတွေဖြစ်ပြီးတော့ပြက်နာဝင်လေခြင်းမတူဘူးထွက်လေခြင်းမတူဘူးဝင်လေထွက်လေရာကြာရှိမနေဘူးဖြစ်ပြီးပြက်တဲ့သဘာဝရှိပုံတွေကိုသဘောပေါက်လာလိမ့်မယ်နားလည်လာလိမ့်မယ်ကြီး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 တတိထားကြည့်မှရတာတိချာချာဝိရိယစိုက်ကြည့်မှရတိချာဉာဏ်လေးအကက်ခတ်ကြည့်ရတယ်လေခြင်းတွင်လေခြင်းတွေ့ရလားထွက်လေခြင်းတွေ့ရလားဘယ်သဘောရှိနေတာရောကြောက်တိုင်းလိုခိုင်မြဲနေတာလားသမွေသဘောတစ်ခုလည်းပြောင်းလဲပြီးတော့ပေါ်နေတာလားအဟောင်းသစ်လဲနေတာလားပေါ်လဲပေါ်တယ်ပြောင်းလဲပြောင်းတယ်ပြင်လဲပြင်တယ်အစားထုတ်လဲဖြစ်တယ်ဒီသဘောတွေလားလို့ဆိုတာတိချာကက်ခတ်မယ်ဆိုရင်ရည်ရွယ်ဉာဏ်နဲ့မှတဖြည်းဖြည်းရှင်းလာမယ်။အဲရောက်ဖြတ်ပြောရင်ဝင်လေလေးဖြစ်ပြီးတော့ပြည့်နေတယ်။ထွက်လေဖြစ်ပြီးတော့ပြည့်နေတော့တတိထားပြီးတော့ကြည့်ပြီ။တတိထားပြီးတော့ကြည့်ပြီ။ဝိရိယစိုက်ပြီးတော့ကြည့်ပြီ။ဉာဏ်လေးနဲ့ကကြည့်ပြီးရင်တဖြည်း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 နဲ့ပထမတော့မိကျင်မှမိမယ်၊ထိကျင်မှထိမယ်။စူးစိုက်လာရင်အာယုံကျလာရင်အမှန်တိုင်းသိလာမယ်မြင်လာမယ်သမာဟိတောဘိက္ခုဝေဘိက္ခုသမာဟိတောဘိက္ခဝေဘိက္ခုယထာဘူတံပါဇာနာတိယထာဘူတံဟုတ်မှန်တဲ့အတိုင်းပါဇာနာတိပိုင်မိုင်နိုင်နိုင်ကွဲကွဲပြားပြားသိလာမယ်ယထာဘူတဉာဏ်ရမယ်အမှန်တိုင်းကိုသိမှာတဲ့အမှန်တိုင်းကိုသိမှာတဲ့သမารိရှိရင်သမารိကတတိရှိရင်ပြောတာဝိရိယရှိရင်အမှန်တိုင်းကိုသိမှာတဲ့တတိမရှိတော့မသိပါဘူးတဲ့ဝိရိယမရှိတော့မသိပါဘူးတဲ့တတိသာရှိမယ်ဝိရိယမယ်ဆိုရင်တော့ယထာဘူတဉာဏ်ပေါ်ကူပေါ်ရမှာ
မနက်တိတဲ့ညံပို့ပို့ပို့မမောပဲနေလို့မရဘူးဒါကြောင့်ယောဂီတို့စိတ်ကိုအေးစီထားတက်တောင်တက်တာလေးထားပြင်ပမစင်းစင်းရဲမရှိသေးနဲ့ရက်စဲခါမှာကိုယ်လည်းချမ်းသာရမယ်စိတ်လည်းချမ်းသာမယ်မိမိခန္ဓာကိုယ်မှာပြီးပြီးတော့ဘာတွေပေါ်နေတာတို့ဘာတွေပြောင်းတာဘာတွေဖြစ်တာဘာတွေပြည့်နေတာတို့ဆိုတာအငယ်ခက်လေးတော့ရေးကြည့်တယ်ခုအမြားဖယားဆန္ဒအမြားသဘောတူတဲ့ပညာချက်ရဝင်လေထွက်လေကစတာပဲဝင်လေဝင်မှန်းဝင်လေဝင်မှန်းသိဖို့လိုတယ်ထွက်လေထွက်မှန်းသိဖို့လိုတယ်သိတယ်ဆိုတာတမန်ရှင်ကလည်းမသိပါဘူးတတိဌာမကိုသိမှာဝိရိယဆိုင်မှာကိုသိမှာလေးတွေဝင်နေဝင်နေတတိဌာတဲ့တော့ကိုမှန်မှန်လို့ဝိရိယဆိုင်မှာမှန်မှန်လို့သိရတော့ကိုမှန်မှန်လို့ဆိုတော့သမ္မာတတိသမ္မာဝါယမသမ္မာတိဆိုတဲ့မကင်သုံးပါးဝန်းထဲမှာပေါ်လာမယ်လေးတွေထွက်တိုင်းထွက်တိုင်းတတိထားတဲ့အလို့ကိုမှန်မှန်လုပ်နေရမယ်ဝိရိယဆိုင်မှာမှန်မှန်လုပ်နေရမယ်ဉာဏ်တိတဲ့မှန်လုပ်နေမယ်ဆိုရင်ယောဂီတို့သတ္တတတဖြည်းဖြည်းတဖြည်းဖြည်းနဲ့တဇာတဇာတဖြည်းဖြည်းတဖြည်းဖြည်းနဲ့သိလေးတွေငြိမ်ပြီးတော့သမာဓိရလာမယ်စိတ်ငြိမ်ပြီလို့ဆိုရင်ဝင်လေတွေဖြစ်ပြီးတော့ပြက်နာကိုကြည့်မယ်ဆိုကြည့်လို့ရပါတယ်။ထွက်လေတွေဖြစ်ပြီးတော့ပြက်နာကိုဆက်ပြီးတော့ကြည့်မယ်ဆိုကြည့်လို့ရပါတယ်။ရှင်းဆက်ကြည့်ရမှာတော့ဝင်လေတွေဖြစ်ပြီးတော့ပြက်နေတာထွက်လေတွေဖြစ်ပြီးတော့ပြက်နာသဘောနော်ဝင်လေဆိုတာသဘောလေးတွေပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်ပြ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 က်နေတာကိုသတိထားပြီးတော့သိပေးရမှာကြည့်ပေးရမှာဝိရသပြီးတော့သိပြရမှာကြည့်ရမှာညနေခင်းပြီးတော့ကြည့်ပြရမှာဖြစ်ပါလေအဲ့လိုရှုနေရင်အပြင်ဣတို့ခါကအောက်မယ်အောက်နေဆိုတာရုပ်ပါပဲအောက်ဆိုတာဖောက်ပြန်တာကိုရုပ်ပတိတိရူပံဖောက်ပြန်သဘောတရားလေးကိုရုပ်လို့ခေါ်တယ်ခါကအောက်နေလို့ဆိုတော့အောက်နာလေးကရုပ်ခါကြီးကတော့ပညာပေါ့အောက်သဘောလေးကပရမတ်ပေါ့အဲ့အောင်းနာဘောတရားလေးတွေကတော့ဧည့်သည်ရုပ်ပေါ့အဲ့အောင်းနာလေးတွေဒီခုနှစ်ခုတူမတူရှင်းရောက်ကွဲပြားမှုရှိမရှိချမ်းသာမှုရှိမရှိတတိထားပြီးတော့ကြည့်ပေးရမယ်ဝိရိယစိုက်ပြီးတော့ကြည့်ပေးရမယ်ငြဲခက်ကြည့်ရမယ်ရှင်းကြိုက်တာလေးပြင်နောက်ကြိုက်တာလေးတွေစားထုတ်စားထုတ်နေတာရှင်းအောင်နာပြင်နောက်နောက်လေးစားထုတ်စားထုတ်စားထုတ်နေတာကိုညံထဲမှာတကြကြည်လာရင်ထင်ရှားလာမယ်ပေါ်လွင်လာမယ်သိသာလာမယ်ခဏခေတ္တနဲ့တော့မရနိုင်ပါဘူးဘယ်လိုရဲ့ဓာတ်ကြီးခန္ဓာကိုယ်ကြီးကိုမှီးပြီးတော့ပရမတ္ထသဘောခန္ဓာတွေဟာတဲ့တကူလုံးနှံပြပေါ်ပါတယ်ခေါင်းမှာပေါ်မယ်ရင်မှာပေါ်မယ်ခါမှာပေါ်မယ်လက်မှာပေါ်မယ်ခြေထောက်မှာပေါ်မယ်ပေါင်းမှာပေါ်မယ်အနံမြတရားတွေပေါ်မှာပဲတဲ့နေရာလည်းကွဲပြတော့တရားတွေလည်းကွဲပြနေမှာပဲမပေါ်လွင်တဲ့နေရာမရှိနဲ့ပေါ်လွင်တဲ့နေရာဥစားပေးရှုမထင်ရှားတဲ့နေရာမရှိနဲ့ထင်ရှားတဲ့နေရာဥစားပေးရှုထင်ရှားတဲ့ဘက်ကိုညံလှဲ့ထင်ရှားတဲ့ဘက်ကိုညံလှဲ့ရမှာထင်ရှားတဲ့နေရာကြီးနေရာကြီးရမှာမဟုတ်ဘူးနော်ဟုတ်ပြီနားနေနားတဲ့နေရာကိုမတွေ့သေးနဲ့နားတဲ့သဘောလေးတွေ့ရမှာညောင်းနေညောင်းတဲ့နေရာမတွေ့သေးနဲ့နေရာတွေ့ရင်ပညာတွေ့တာပညာတွေ့တတိကတော့မှညောင်းရင်ညောင်းတဲ့နေရာကြီးကိုလည်းညောင်းတဲ့သဘောလေးတွေ့ရမှာသဘောတွေမှာတော့ပညာတွေ့တာကိုပညာတွေမှာဖြစ်ဖြစ်တွေ့ရတာပေါ့သဘောဆိုတာရက်နေတယ်ခိုင်းနေတယ်တီတက်နေရလို့လုံးမရှိဘူးပြဲလိုက်ပြဲလိုက်ပြဲလိုက်ပြဲနေတာကိုပရမတ်ပေါ်မှာညံရအောင်တင်ပြနိုင်မယ်ဆိုရင်ရည်တို့ဖြစ်ဖြစ်မြင်ကိုမြင်ရမြင်ကိုမြင်ရမယ်သိကိုသိရမယ်ထင်ရှားကိုထင်ရှားရမယ်ဗျာမမြားနဲ့စန္ဒမစောနဲ့ဗျာမမြားနဲ့စန္ဒမစောနဲ့တရားကိုလုံးဝမကြည့်နဲ့ဟိုဟာသိခြင်းတရားသိခြင်းဟွာလို့တရားလို့ချင်းမလုပ်ပါနဲ့တရားတစ်မျိုးကိုဇောက်ချပြီးတော့တရားတစ်မျိုးမျိုးကိုဇောက်ချပြီးတော့ပိုင်ပိုင်နိုင်နိုင်ကွဲပြောင်းရှုပ်ပြီးတော့အလုံးလုံးနေမယ်ဆိုရင်ယောဂီတို့မဉ္ဇဉ်ဖွဉ္ဇဉ်ရနိုင်ပါတယ်ဖြစ်ကြတဲ့ဆံမလုံးနဲ့
ကျော်ပြပြမလုံးနဲ့ပေါ့ပြပြမလုံးနဲ့လေးလေးစားစားဖိဖိဆေးဆေးရှုခန္ဓာကိုယ်တဏှာမှာကတ်ရှုလို့ရတယ်နာသီးပြမှာမဟုတ်ဘူးသင်ရှားတဲ့နေရာပေါ့ခါသင်ရှားရင်ခါပေါ့လက်ကသင်ရှားရင်လက်ပေါ့ခြေရောက်ကသင်ရှားရင်ခြေရောက်ပေါ့သင်ရှားတဲ့နေရာဦးစားပြီးတော့ကြည့်မိုင်မိုင်နိုင်နိုင်ကြည့်ဖို့လိုတယ်မိုင်မနနေကြည့်ရမှာကွဲကွဲပြားပြားကြည့်ရမှာ စင်းစင်းစားစားကြည့်ရမှာစိတ်အေးလေကြည့်ရမှာစူးစက်စက်ကိုကြည့်ရမှာစွဲစွဲမြဲကိုကြည့်ရမှာစူးစက်မကြည့်ဘဲနဲ့အပေါ်ရန်ကြောကြည့်လို့ရတော့မမြင်နိုင်ဘူးစူးစက်စက်ကြည့်ရမယ်စိတ်စက်စက်ကြည့်ရမှာဘူရာခြင်းမတူအေးရာခြင်းမတူညောင်းတာခြင်းမတူထုံတာခြင်းမတူကျင်တာခြင်းမတူကတည်းကမတူဖို့နေကွဲပြားနေတာချမ်းသာနေတာကိုတွေ့ရင်ဖြစ်ပြတွေ့ပါပါ ကျန်တော့ကြီးကလည်းပဲတရားထိုင်မှမဟုတ်ပါဘူးမထိုင်လည်းဖြစ်ပြီးတော့ပြတ်နာပဲထိုင်လည်းဖြစ်ပြီးတော့ပြတ်နာပဲဖြစ်ပြဆိုတာအမြဲတမ်းရှိတယ်ဉာဏ်မကြည်လို့မမြင်တာဉာဏ်မကြည်တာတမာရီအားနဲ့နေလို့တမာရီအားကိုဉာဏ်ကြည်တတ်မယ်ဉာဏ်ကြည်တော့ရင်ဖြစ်ပြတ်တွေတွေ့ကိုတွေ့ရပါပဲအယောင်ရင်များနေရာဖြင့်ဘုန်းကြီးညွန်ပြတဲ့အတိုင်းမိမိသဘောပေါက်တဲ့တောင်းတော့ တနင်္လာနေ့ကိုပြင်ပြောင်းချပြီးတော့ဖြစ်ပြနေမနေ့ကရောဆက်လက်ပြီးရှုမှတ်ပွားများအားထုတ်ကြပါလို့တတိပိတိုက်တွန်းနှိုးဆော်ပါတယ်